ချစ်ခင်နေစာပါတော့မိဘပြည်သူကြီးကိုမောင်မောင်များအားလုံးမင်္ဂလာပါခင်ဗျာဒီကနေ့ကဆိုရင်2015ခုနှစ်စက်တင်ဘာလ18ရက်နေ့ဖြစ်ပါတယ်အခုကျွန်တော်တို့ရန်ကုန်မြို့ပန်းစိုးတဲ့လမ်းနဲ့ကိုတဲ့လမ်းထောင်မှာရှိတဲ့တမိုင်းဝင်ဒူချာခန်းနာလာတဲ့လောကနဲ့အဆောက်အအုံကိုရောက်ရှိနေတာဖြစ်ပါတယ်ဒီကနေ့မှာဆိုရင်တော့တမိုင်းဝင်ဒူချာခန်းနာတဲ့လောကနဲ့အဆောက်အအုံကိုအပြာရောက်ကပီးပြန်တက်ဆင်တဲ့ခန်းနာဝင်ဒီကနေ့ကျင်းပပြီလို့တော့မှဖြစ်ပါတယ်မိဘပြည်သူကြီးကိုမောင်မောင်များအားလုံးကြော်ရှာကြည့်တက်ဆက်ပြီးတော့မှဖြစ်ပါတယ်ခင်ဗျာမိဘပြည်သူများခင်ဗျာအီတလီပုံစံအပြောင်းအမူများနဲ့ခန်းနာစွာတစားဆင်လာတဲ့အဆိုပါအဆောက်အဦတော့1906ခုနှစ်ဝင်းကျင်ကဆောက်လုပ်ခဲ့တာဖြစ်ပြီးပထမတမရှိတဲ့လောကနဲ့ပကြီးပြကန်းကိုအစွဲပြုကလောကနဲ့အဆောက်အဦလို့ထင်ရှားခဲ့တာလည်းဖြစ်ပါတယ်ဒီအဆောက်အဦမှာလိုခဲ့တဲ့နှစ်ပေါင်း100ကျော်ကလေးကမန်ချက်စတာမြို့ကနေမှာယူတင်သွင်းထားတဲ့ခင်းထားတဲ့ကျန်းကင်းကြောင်များများကိုအခုထပ်ထိပ်ကိုတွေ့မြင်နိုင်အောင်မှာဖြစ်ပါတယ်အခုလက်ရှိမှာတော့ပြည်တွင်းခွန်ဦးစီးဌာနရှုံးကန်းနဲ့အခြားပုဂ္ဂလိကလုပ်ငန်းများစွာရဲ့ရှုံးကန်းဆိုင်ကန်းများလည်းဖွင့်လှစ်ထားလျက်ရှိပါတယ်။မိဘပြည်သူများခင်ဗျာရှမ်းကုန်မြို့ပြအမွေနေထင်းသိမ်းစောက်ရှောက်ရေးအဖွဲ့ YHD ကို2022ခုနှစ်မှာစတင်တည်ထောင်ခဲ့တာဖြစ်ပါတယ်။မြို့ပြဆိုင်ရာစီးမြင့်ဥပဒေများနဲ့ထိန်းချုပ်ခြင်းမရှိခဲ့တဲ့ဖွံ့ဖြိုးတိုးတက်မှုများကြောင့်လုပ်ငန်းတွေဆယ်စုနှစ်နှစ်ခုတွင်သမိုင်းဝင်အဆောက်အအုံများစွာဆုံးရှုံးခဲ့ရပြီဖြစ်ပါတယ်။ဒါကြောင့်တမိုင်းဝင်အဆောက်အအုံများကိုထိန်းချုပ်ခြင်းပြုလို့ရန်ယခုလိုမျိုးရန်ကုန်မြို့ပြအမွေနှင့်ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ YHD ကိုတည်ထောင်ခဲ့ခြင်းလည်းဖြစ်ပါလေခင်ဗျာ။ဒီနေ့မှာဆိုရင်တော့လောကနဲ့အဆောက်အအုံလို့ထင်ရှားကျော်ကြားတဲ့ရန်ကုန်မြို့ပန်းစိုးလမ်းလမ်းနဲ့ကုန်တယ်လမ်းထောင်မှာရှိတဲ့တမိုင်းဝင်ထူးခြားခံလာတဲ့အဆောက်အအုံကိုလောကနဲ့အဆောက်အအုံလို့အပြာရောက်ကပြင်းပြတက်ဆင်တာပဲဖြစ်ပါလေ။လောကနဲ့အဆောက်အအုံဟာရန်ကုန်မြို့ရဲ့အရေးပါဆုံးစီးပွားရေးအချက်အချာနေရာများအနက်တစ်ခုဖြစ်ပါလေ။ရှိခင်ကဆိုရင်အီဂျစ်စီးပင်းလေညာမြူနစ်ပီယာနဲ့အင်္ဂလန်မှချိုချင်းစတဲ့ဇင်ခံပစ္စည်းများလာရောက်ဝယ်ယူခဲ့ကြရနေရတခုလည်းဖြစ်ပါတယ်။ဒါပြင် Bank of Burma The China Mutual Life Insurance Company ညာအပါအဝင်ငွေကြေးနဲ့အာမခံရှုံးများလည်းဖွင့်လှစ်ခဲ့ပြီးတော့ Writer China Company ဂျာမန်တပ်ပုံစရာ Greek တရေကုန်တင်နဲ့ဖိလစ်ပိုင်လူမျိုးစပိန်ညက်စရာတို့ပါအခြေစိုက်ခဲ့တဲ့အတွက်အဲ့ဒီခေတ်အခါဆိုလို့ရှိရင်ရှန်ကုန်မြို့ဟာလူမျိုးစုံရေကြီးမှုစုံအတူရှင်တွဲတည်ရှိရာမြို့ကြီးတစ်မြို့ဖြစ်ကြောင်းသိနိုင်မှာဖြစ်ပါတယ်။ဒါပြင်လက်ရှိရှန်ကုန်မြို့နယ်မှာရှိတဲ့အမွေနှင်းအဆောက်အုံများနဲ့အဆောက်အုံတစ်လုံးထဲမှာပင်လုပ်ငန်းမျိုးစုံအသုံးပြုကြတဲ့ရှင်တန်ဆင်းအမွေနှင်းပုံစံကိုနမူနာပြနိုင်တဲ့အဆောက်အုံဖြစ်တဲ့သူရှန်ကုန်မြို့တွင်လမ်းလျှောက်လှည့်လည်ကြတဲ့ကမ္ဘာလှည့်ခီးတဲ့များတို့လည်းဆွဲဆောင်မှုအရှိဆုံးအဆောက်အုံတစ်လုံးဖြစ်ခဲ့ပါတယ်။ယခုလိုမျိုးအပြာရောက်ကပြည်ပြတက်ဆင်ခြင်းဟာရန်ကုန်မြို့ပြအမွေနှင့်ထိန်းသိမ်းစောက်ရှောက်ရေးအဖွဲ့ကနေလှုပ်ဆောင်နေတဲ့စီမံချက်ရဲ့တစ်စိတ်တစ်ပိုင်းပဲဖြစ်ပါတယ်။အခုလိုအပြာရောက်ကပြည်ပြတက်ဆင်ခြင်းဖြင့်ရန်ကုန်မြို့ရဲ့တမိုင်းကြောင်ကိုအသက်ရွယ်မရွေးနေပယ်ဆုံးမှပြည်သူများလေးလာနိုင်မယ်လို့အဖွဲ့ကယုံကြည်ထားတာလည်းဖြစ်ပါတယ်။မိဘပြည်သူများခင်ဗျာလောကနဲ့အဆောက်အအုံမှာတက်ဆင်တဲ့ကပြည်ပြဟာရှစ်ခုမြောက်ကပြည်ပြဖြစ်ပြီးတော့ရခိုင်ကတော့မြို့တော်ခမ်းမ ARD ဘန်ယုံကျုံအာမေးနီးယားဖျားကြောင်ဘိုဟိုမီတက်စကန်ဘိုဟိုစာလိုက်ကြီးမြမလေယာဖွံ့ဖြိုးရေးဘန်နဲ့အစိုးရဘိုဟိုပုံလေးဆက်တို့မှာတက်ဆင်ခဲ့ပြီးဖြစ်ပါတယ်ခင်ဗျာမိဘပြည်သူများခင်ဗျာအပြာရောင်ကပြည်ပြဆိုတာကတော့လူအများနဲ့တက်ဆိုင်တဲ့နေရာများမှာအဲ့ဒီနေရာနဲ့ဆက်ဆက်နေတဲ့တမိုင်းဝင်လူပုဂ္ဂိုလ်များနဲ့သမိုင်းဖြစ်ပြန်များအကြောင်းကိုဖော်ပြပြီးတော့မြို့ရဲ့အမှတ်သားတစ်ခုဖြစ်တက်ဆင်ထားရှိမဲ့အထိမ့်မဲ့ကပြည်ပြားတစ်ခုလည်းဖြစ်ပါတယ်။မိဘပြည်သူများခင်ဗျာဒီကနေ့အဆောက်အုံကိုလောကနဲ့အဆောက်အုံလို့အမည်ပေးရခြင်းနဲ့ပတ်သက်ပြီးတော့လောကနဲ့ပကြီးပြာခံပိုင်ရှင်ကိုလည်းအခုလိုမျိုးပဲမေးမြန်းပြခဲ့ပါတယ်။ဟုတ်ကဲ့ဒီနေ့ပွဲရတော့လေဒီအဆောက်အဦတစ်ခုလုံးကိုဒီအဆောက်အဦတစ်ခုလုံးရှေးဟောင်းမွေနှစ်ဖြစ်တတ်မှတ်တဲ့ပွဲလေးပါအဲ့ဒီပွဲမှာကျွန်မကဝမ်းသာတယ်လို့လည်းပြောချင်ပါတယ်ဘာဖြစ်ဆိုတော့အဲ့ဒီဒီအဆောက်အုံတစ်ခုလုံးကိုဒီနေ့ကစပြီးတော့လောကနဲ့အဆောက်အုံလို့တရားဝင်တတ်မှတ်လိုက်တဲ့ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီအဆောက်အုံရဲ့ပထမတက်နေဒီနေရာကကျွန်မတို့လောကနဲ့ပကြီးပြာခံတရှိခဲ့တာ45နှစ်ကျော်ပြီအဲ့တော့ကျွန်မတို့အခန်းရဲ့ပကြီးပြာခံရဲ့နာမည်လေးကိုအစွဲပြုပြီးလောကနဲ့လူသိလဲများတာကိုစလောကနဲ့ပြည်အဆောက်အုံဆိုနာမည်ပေးလိုက်တော့အန်တီရိုးတက်ကတော့ဝမ်းသာစရာဖြစ်ပါတယ်။ဘာလို့ရှေးဟောင်းဝင်နေအနေနဲ့လဲဒီဆောက်အုံကြီးပြန်ပြပြပေးမယ်ထိမ့်သိမ့်ကြမယ်ဆိုတာလဲဒါဟိုတိုင်းထက်အလွန်ပါပဲဝမ်းသာစရာပါ။ဟုတ်ကဲ့ရှေးဟောင်းဆိုတဲ့ဟိုရှေးဟောင်းပစ္စည်းဟလာဟိုမိဘအမွေနဲ့ရှေးဟောင်းဝင်နေဆိုတာကတော့ထိမ့်ကိုထိမ့်သိမ့်ရမယ်ကိစ္စပေါ့နော်။ဒါတော့ဒါဒီအတွေးအမြင်ဒီယူဆကတော့လဲဒါအသိမှန်နဲ့ဒီမှာထောက်ခံပါတယ်။သို့တော့ဘလို့ထိမ့်သိမ့်ကြရဲဟလာဘလို့လောက်ကြရဲဆိုနီးလန်းမှာတော့ဒါကတော့ဟိုသက်ဆိုင်တဲ့ပညာရှင်တွေပေါ့နော်လူအများကနေပြီးတော့တန်နိုင်မင်းမင်းနဲ့ပါဝင်ဆွေးနွေးထိန်းသိမ်းကြတဲ့အနီးလန်းလေးတွေဆိုရင်လည်းဒါဟိုဟိုပါပေါ့အချိုးဆိုးဖို့ကောင်းပါတယ်ချိုးချော့ပလန်ကတော့မရှိဒီလောကနဲ့ပကြီးပြကန်းကတော့ဟိုအချိုးမြတ်မြူတဲ့ပကြီးကန်းတစ်ခုပါနောက်ပြီးသူ့ရဲ့အဓိကဥတီချက်ကလည်းပကြီးဆရာတွေဒီ member ပေါ့နော်သူ့ရဲ့အဖွဲ့ဝင်ပကြီးဆရာတွေကိုဟိုမြင့်တင်ပကြီးလောကထိန်းမြင့်တင်ပေးရေးပကြီးလောကကိုအားပေးတဲ့အနေနဲ့ဒါတိုင်းပြည်အတွက်ဒါလည်းအမှုပညာတစ်ခုပဲလေ
အဲ့ဒီအတွက်ကိုစတင်ကြရထီထောင်ခဲ့တာဆိုတော့ကျမကပို့ပြီးဂုံယူတာကလွန်ခဲ့တဲ့45နှစ်ပေါ့နော်ပူကြီးကန်းဆိုတာတော့မြန်မာနိုင်ငံမှာမရှိသေးဘူးပေါ့အဲ့လိုအချိန်မျိုးမှာလောကနဲ့ကအရှေ့အကျဆုံးပူကြီးကန်းတစ်ခုဖြစ်လာတယ်။ဘာဖြစ်ဆိုအဲ့ဒီအချိန်တော့ပိုင်ရှင်ဖြစ်တယ်ကျမဖခင်ကြီးအခုတော့မရှိပါဘူးကွယ်လွန်ပါပြီဦးရဲထွန်းသူပိုင်ဆိုင်ခွင့်ရတဲ့ဒီအခန်းကြီးကိုသူ့ကိုဂျိုးအတွက်မသုံးမဲနဲ့အသုံးချခြင်းမရှိဘဲနဲ့ဒီပူကြီးလောကမြင့်တင်ရေးကိုဦးစားပေးပြီးတော့အကျိုးအမြတ်လည်းမယူတဲ့လုံးအခန်းတစ်ခုအဖြစ်ပြည်ကန်းတစ်ခုအဖြစ်ထူထောင်ခဲ့ရဆိုတော့ပိုချိုးကိုစွန့်ပြီးတော့အများကြီးဦးစားပေးပြီးလုပ်တယ်ဆိုတာလေချင်းချင်းရှားရှားဖြစ်လာတော့ကျမတို့ပို့ပြီးတော့ဒီပြည်ကန်းကဂုဏ်ယူစရာဖြစ်တယ်လေ။နောက်ဒါအဖေအမွေလည်းဖြစ်တယ်ဆိုတော့ဟိုသူ့အတွက်ဂုဏ်ယူတယ်ပြည်ကန်းအတွက်လည်းဂုဏ်ယူတယ်ပြည်စရာတွေအတွက်လည်းဂုဏ်ယူတယ်အဲ့လိုပါပဲအန်တီဒီနေ့ပြောပါရယ်။မိဘပြည်သူများခင်ဗျာဒီကနေ့လောကနဲ့အဆောင်ကိုလာရောက်ပြီးတော့ကပီးပြားတက်ဆက်ခြင်းနဲ့ပတ်သက်ပြီးတော့လေရှမ်းကုန်မြို့ပြအမွေနဲ့ထိန်းသိမ်းဆောက်ရှောက်ရေးဖွင့် WHD မှာတာဝန်ရှိသူတို့ကိုလည်းအခုလိုပဲမေးမြန်းပြခဲ့ပါတယ်ခင်ဗျာ။ကျွန်တော်တို့Blue Black တက်တဲ့အစီအစဉ်ဟာဒီဆောက်ဦးအားဆိုလို့ရှိရင်ရှစ်ခုမြောက်အဆောင်ပေါ့နော်။ဘာဖြစ်လို့ဒီဆောက်ရွေးချယ်ခဲ့လဲဆိုတော့သူမှာ history ရှိပါတယ်။ဒီ Sofa Berlin အရင်ကတော့ Sofa Berlin ပေါ့နော်။အခုတော့ကျွန်တော်လောကနဲ့အဆောင်ပေါ့လေ။ဒီ Sofa Berlin က1906ခုနှစ်ခန်းကဒီဆောက်ဖြစ်ခဲ့တာပါ။အဲ့ဒီချိန်တုန်းကဘက်ဒက်ကနေဒီကိုကြောင်းလာတဲ့ကျူးလူမျိုးစီးပွားရေးလုပ်ငန်းလုပ်ငန်းနဲ့မိသားစုရှိတယ်သူတို့ဆိုဖယ်ဖမ်လီလို့ခေါ်တာပေါ့နော်သူတို့ကဆောင်လုပ်ခဲ့တယ်ပိုင်ဆိုင်ခဲ့တယ်နောက်ပြီးတော့အဲ့ချိန်တုန်းကဆိုလို့ရှိရင်ဒီဆောက်မှာဒီနိုင်ငံဆောက်တော့ကုန်ပစ္စည်းတော်တော်များများရောင်းချတယ်ခင်ဗျာဒီဆေးလိတ်တို့အရက်တို့ဘစ်ကစ်စသဖြင့်ပေါ့လေချိုးချင်းအဲ့လိုဟာမျိုးတွေရောင်းချခဲ့တယ်နောက်ပြီးတော့ကျွန်တော်တို့ဒီဆောက်မှာဒီဂျာမန်နိုင်ငံသားတပုံဆရာနောက်ပြီးတော့ဂရိလူမျိုးဒီလုပ်ငန်းလုပ်ကိုင်းတဲ့ကုန်တယ်ပေါ့နော်ဒီကုန်တယ်တခါဖိလစ်ပိုင်နိုင်ငံသားစပိန်ညာဆရာစတဲ့နိုင်ငံသားတွေအခြေချပြီးတော့သူတို့စီးပွားရေးလုပ်ငန်းတွေလုပ်ကိုင်းခဲ့တာလည်းရှိတယ်နောက်ပြီးတော့ဒီမှာ Writer Telegram Company လည်းဖွင့်ခဲ့ဘူးတယ်ပြီးတော့ Bank of Burma ဆိုတာလည်းရှိခဲ့ဘူးတယ်နောက်ပြီးတော့ Insurance Company တွေလည်းရှိခဲ့ဘူးတယ်ဗျအဲ့တော့အဲ့ဒီဟာတွေကိုကြီးကြီးအပြင်တစ်ချိန်လုံးကဒီရန်ကုန်မြို့မှာဒီလိုမျိုးနိုင်ငံတကာနဲ့နိုင်ငံတခြားနိုင်ငံသားတွေနဲ့ပေါ့နော်ဒီစီးပွားရေးလုပ်ငန်းတွေရင်းချိတ်မှုလုပ်ငန်းတွေဆက်ပြီးတော့ကူလူဆက်ဆံမှုရှိပြီးဆိုတာကိုသိနိုင်တာပေါ့နော်အဲ့ဒီ history ကို sorry 1980လောက်ကြာရင်ကြာတော့ဒီဘက်မှာဒီဘက်ခေတ်ကြာတဲ့ခါကြာတော့ဒီမှာလောကနဲ့ပကြီးပြကန်းဆိုတာဖြစ်လာပြီပေါ့နော်ဒီလောကနဲ့ပကြီးပြကန်းဆိုတာလဲကျွန်တော်တို့ဒီမြန်မာနိုင်ငံနဲ့နာမကပါဘူးတခြားတိုင်းပြည်ကလူတွေလည်းနိုင်ငံသားတွေလည်းတည်ကြတဲ့နေရာတစ်ခုပေါ့နော်သူတို့မမီလာလဲဆိုရင်ဒီမှာဒီကားတွေလေးလာမယ်နောက်ဒီကားတွေဝယ်ယူမယ်ဆက်စပြီးအဲ့ဒါမျိုးတွေလည်းလောက်ခံကြတယ်ပေါ့နော်အဲ့တော့ဒီဘေလီမှာသူ့မှာလည်းသူ history တွေရှိတာပေါ့နော်အဲ့ဒီ history တွေကိုဒီ public ကိုကျွန်တော်တို့သိစေခြင်းနဲ့ရည်ရွယ်ချက်ပါဒါကြောင့်မလို့ဒီစာအုပ်ကိုရွေးချယ်ခဲ့တာဖြစ်ပါတယ်ဘယ်လိုမျိုးအချက်ဆိုတာကကျွန်တော်တို့အဓိကတော့ကျွန်တော် blue black တတ်တယ်ဆိုလို့ရှိရင်သူ့အစာအုပ်ကအစာအုပ်တစ်ခုတည်းမဟုတ်ပေါ့နော်နေရာဟိုပန်းချန်နေပါလေပါတော့ဥမာမဟာဗန္ဒနာပန်းချန်ဆိုစောက်အောင်မှာမဟုတ်ပဲเนาะနေရာပေါ့ဒီစောက်အောင်နေနေရာတွေဟာသူ့မှာတမိုင်းကြောင့်ရှိရမယ်ဗျတမိုင်းမှာထင်ရှားခဲ့တဲ့အထင်ရဖြစ်ခဲ့တဲ့နေရာဖြစ်ရမယ်ဒါမှမဟုတ်လေအဲ့ဒီစောက်အောင်မှာနေခဲ့တဲ့လူပုဂ္ဂိုလ်တွေဟာဒီတမိုင်းကြောင့်မှာထင်ရှားခဲ့တဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်ပေါ့เนาะတမိုင်းကြောင့်ဆိုတဲ့အခါမှာဒီနိုင်ငံရေးလဲပါကောင်းပါနိုင်တယ်အုပ်ချုပ်ရေးလဲပါနိုင်တယ်စီးပွားရေးလူမှုရေးရင်းချိတ်မှုစသဖြင့်အဲ့ဒီနေပဲအသီးသီးပေါ့နော်တစ်ခုမဟုတ်တစ်ခုပါနိုင်တာပေါ့ဆိုလိုချင်တာကဒီဆောင်မှာအဆောင်မှာဒီဆောင်မှာဖြစ်ပွားခဲ့တဲ့ဖြစ်ခဲ့တဲ့အဖြစ်အပျက်တွေဟာဒီနေပဲတစ်ခုမဟုတ်တစ်ခုနဲ့ဆက်နွယ်မှုရှိရမှာပေါ့နော်တမိုင်းကြောင့်သူ့မှာရှိရမယ်အဲ့လိုဟာမျိုးတွေကိုပုံမှန်အခြေခံပြီးတော့ကျွန်တော်တို့ကရွေးချယ်တာပါကျွန်တော်ဒီရောင်မြင့်ပြအမွေနဲ့ထင်းထင်းဆောက်ဆောက်ရေးဖွဲ့ YC နေနေကဒီကျွန်တော်တို့ဒီမှာရောင်မြင့်ပြအမွေနဲ့တိကျထင်းထင်းနေပေါ့နော်ထင်းထင်းဆောက်ဆောက်တယ်အဲ့ဒီလုပ်ငန်းတွေလောက်ကိုင်းနေတဲ့အခါမှာကျွန်တော်တို့လုပ်တဲ့ program တွေကတော့အများကြီးပေါ့နော်ဒီလို blue black တက်တာလည်းပါမယ်နောက်ပြီးတော့ဒီ heritage building တွေ urban heritage building တွေကို conserve လုပ်တဲ့ project တွေလည်းရှိမယ်နောက်ပြီးတော့ဒီ public outreach program တွေရှိမယ်နောက် advocacy လုပ်ငန်းတွေရှိမယ်ပေါ့နော်အဲ့ဒီလုပ်ငန်းတွေကျွန်တော်တို့လုပ်တယ်ဒီ heritage ကိုထိန်းသိမ်းနေပေါ့နော်မြို့ပြမွေးနေတွေကိုထိန်းသိမ်းနေလုပ်ငန်းတွေလုပ်တဲ့အခါမှာ YC တဖွဲ့တဲ့အနေနဲ့လုပ်လို့မအောင်မြင်နိုင်ပါဘူးခင်ဗျာဒါကတော့အကုန်လုံးအားလုံးပူးပေါင်းပါဝင်မှအောင်မြင်နိုင်မှာပေါ့နော် stakeholder အကုန်လုံးပူးပေါင်းပါဝင်မှအောင်မြင်မှာပါဒီပြည်သူလူထုအနေနဲ့လည်းပူးပေါင်းပါဝင်မှုလိုပါတယ်အဲ့တော့ကျွန်တော်အနေနဲ့ကတော့အားလုံးအနေနဲ့ပူးပေါင်းပါဝင်ပြီးတော့ရန်ကုန်မြို့ကို
ထိမ့်သိမ့်ပြီးတော့ပို့ပြီးတော့တာယာပြီးနေချင်းစပွဲကောင်းတဲ့မျိုးတမျိုးဖြစ်အောင်ဝိုင်းဝန်းတိစောက်ကြပါလို့မိသားစုများပါတယ်ချင်းကလေးစားပါတော့မိဘပြည်သူညီကိုမနမညခင်ဗျာအခုရှာကုတင်ဆက်ပေးကြတာတော့ရှာကုမျိုးပန်းစိုးတဲ့လမ်းနဲ့ကုန်တင်လမ်းတောင်မှာရှိတဲ့တမိုင်ဝင်ထူးခြားခန်းထားတဲ့အဆောက်အုံမှာလောကနဲ့အဆောက်အုံတို့အပြာရောင်ကပီးပြားတက်ဆင်တဲ့အခမ်းအနားကိုမိဘပြည်သူများတို့ရှာကုတင်ဆက်ပေးကြတာဖြစ်ပါတယ်မိဘပြည်သူညီကိုမနမများအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနေကြပါစေခင်ဗျာအားလုံးကိုထူးဝဲကျေးဇူးတင်ရှိပါတယ်ခင်ဗျာ